ဒီပုံလေးရတော့သာသာဒီပုံကဒီပုံကဒါဥဒါဥတော်ဝင်အဲသူတို့သူရေရွဲအဲသူတို့နှစ်တည်းအဲရေရွဲဌာနပေါ့ဒါတို့ဟိုအဲဟိုစပေါ့နှုတ်ဆက်ပွဲပေါ့နော်ကိုပြုကိုပြုစုမြင်ပွဲဌာနရေရွဲဌာနတော့ဟုတ်တော့ပေါ့အဲအဲ့တုန်းကရေရွဲဌာနဆိုတော့ဘာလို့ဖြစ်ဖြစ်နေတာလဲအဲ့ဒါလေးရှင်းပြအောင်ပေါ့ဒီလိုလေဒေတာကောလိပ်တွေ1996ခုနှစ်စဖွင့်လိုက်တဲ့ခါကျတော့ဖတ်စီရမှာတော့ရုပ်ရုပ်မေဂျာတွေပုံပြပြီးတော့ဟုတ်စကန်ရမှာကျတော့သူကလုပ်ငန်းအတတ်ပညာတွေကိုသင်လိုက်တာဟုတ်ဒေတာကောလိပ်က1996ကနေ1981အထိပဲဖွင့်ခဲ့တာနိဖွင့်ခဲ့တဲ့ခါကျတော့ပထမဆုံးတစ်နှစ်မှာကတော့ရုပ်ရုပ်မေဂျာတွေပဲဖွင့်တယ်နောက်ဒုတိယတစ်နှစ်ရောက်တဲ့ခါကျတော့မှဖတ်စီရအောင်လာတဲ့ကျောင်းသားတွေကစကန်ရမှာသူကဟိုလုပ်ငန်းအတတ်ပညာတွေအဲ့အဲ့ဒီအရေးပြင်ရ first year ကယူတဲ့ major နဲ့ဆက်နွယ်တဲ့လုပ်ငန်းတက်ပညာတွေပေါ့အခုနေ first year မှာဆိုရင်ဟို bio တွေယူတဲ့လူရှိတယ်သင်္ချာတွေယူတဲ့လူရှိတယ်နောက်တကဝိဇ္ဇာတွေယူတဲ့လူရှိတယ်အဲ့တော့ bio တွေယူတဲ့လူတွေက second year မှာဘာယူရလဲဆိုရင်အဲမွေးမြူယူရမယ်နောက်စိုက်ပျိုးရေးယူရတယ်နောက်တကဒီလိုရေထွက်ပေါ့နော်အဲ့လိုလုပ်ငန်းတွေယူရတယ်ဒါပေမဲ့ first year မှာသင်္ချာယူခဲ့တဲ့တင်ချဘွဲကိုယူခဲ့တဲ့ကျောင်းသားကြတော့စကန်ရကြလက်ကြောင်ဆက်ပြင်းတို့လျှက်စစ်တို့အင်ဂျင်နီယာနဲ့ဆိုင်ရတယ်စောက်လို့ရေးတို့အဲအဲ့အရာတွေကိုသူကတော့အိမ်လွှဲမှုကြပါအိမ်လွှဲမှုတွေပါဝိဇ္ဇာပါအိမ်လွှဲမှုကတော့မိန်းကလေးအားလုံးကဝိဇ္ဇာမဟုတ်ဘူးမိန်းကလေးအားလုံးကဟိုတိတ်ပံတွေရပဲဖြစ်စေဝိဇ္ဇာတွေရပဲဖြစ်စေအိမ်လွှဲမှုယူမယ်ဆိုရင်ယူလို့ရတယ်ဩဒါဝိဇ္ဇာအဲဝိဇ္ဇာတိတ်ပံမဖွဲဘူးဝိဇ္ဇာတွေရလူတွေလည်းအိမ်လွှဲမှုယူလို့ရတယ်မိန်းကလေးတွေကိုဟုတ်ဟုတ်ဆိုတော့တိတ်ပံတွေရယူတဲ့လူတွေလည်းသိပ္ပံတွဲနဲ့တက်လာတဲ့လူတွေလည်းအိမ်တွင်းမှုယူလို့ရတယ်။အဲဒါတော့ second year ပြီးတော့မှဒါ second year မှာဘာတွေရှိလဲဆိုတော့ခုနကလောပေါ့ရေတွက်ရှိတယ်၊မွေးမြူရှိတယ်၊စိုက်ပျိုးရေးရှိတယ်။ဒေါက်တာစစ်တင်တို့ဆိုရင်ဒါမွေးမြူရေးပေါ့။အဲအဲ့လိုမျိုးပေါ့။ဆိုတော့သူစိုးနိုင်ဒေါက်တာစိုးနိုင်ဒေါက်တာစိုးနိုင်ဆိုရင်ဒါတို့ရေတွက်ပေါ့။ဒီရေတွက်ကဒါဂုံပြူဝဲနှုတ်စုမြင့်တပင်ပါ။1998မှာရေတွက်ရှိတယ်96ရှိတယ်။အဲအဲ့ဒီနှစ်နှစ်3နှစ်ပဲရှိမှာ။၃နှစ်ရှိတယ်၃နှစ်ရှိပြီးတော့နောက်ပိုင်းလုပ်ငန်းတက်ပညာတွေကုန်ဖြုတ်လိုက်တယ်ဖြုတ်ပြီးရိုးရိုးမေဂျာတွေပဲပြန်သွားတယ်အဲအဲ့လိုဖြစ်သွားတယ်ဟုတ်တယ်လေကျွန်တော်တို့တက်တဲ့နေကြတော့ဖတ်စီယာရောစကန်ယာရောဟိုဟာဟိုဟာပဲတရားတယ်ဟိုဒါကျွန်တော်တို့ဖတ်စီယာဒါဒီနေ့ကဒါကျွန်တော်တို့ဖတ်စီယာတယ်ကျွန်တော်တို့အဆက်ဆိုင်အဲ89ပါဒါမြတ်မြတ်ဝေပေါ့မြတ်မြတ်ဝေအဲမြတ်ဝေသူတချင်းဆိုတာအဲ့ဒီကွန်ပျူတာစုနေတယ်ဒါဟိုဆရာဦးညွန့်ညွန့်ကတော်လေအဲမြတ်မြတ်ဝေအဲ့ဒါသူဒါချင်းဆိုတာပေါ့ဟုတ်ကဲ့ဒေတာကောလိဒါတစ်ဆိုတော့ကျွန်တော်တို့နှစ်ကြာမှာဒေတာကောဟိုဟင်္ဒရာပါလာတော့ဒေတာကောလိကတစ်တစ်ဖြစ်သွားတာဟင်္ဒရာဟင်္ဒရာဒေတာကောလိနှစ်အဲ့လို26မြို့နော်ဟိုဘက်မှာကျွန်တော်တို့ဒီဘက်မှာ16မြို့နော်ဟိုဘက်မှာ10မြို့နေအဲ့လိုဖွက်ပဲပထမတော့ကတစ်မရှိဘူးမရှိဘူးအဲအယောက်တိုင်းဒေတာကောလိဒါပဲအဲတချောင်းနဲ့ရှိတာဟိုချောင်းနဲ့ဟိုအယောက်တိုင်းလုံးမှာတချောင်းနဲ့ရှိတော့သူကအယောက်တိုင်းဒေတာကောလိနောက်ဟင်္ဒရာပေါ်လာတော့မှအဲဒီကပသင်ရတစ်ဟင်္ဒရာနှစ်ဆိုပြီးတော့ဒါလုတ်ခဲ့အဲ့လိုအဲ့တော့ဟိုဟိုဟာတွေလည်းရှိတယ်ပါလေရုပ်ရှင်လုပ်ငန်းအတတ်ပညာတွေပါတယ်ပါအဲ့ဒါတော့ပသိမ်မှာမရှိဘူးရန်ကုန်မှာဘဝမှာဒီကတိတော့အာစီ3ပေါ့ရန်ကုန်ဒေတာကောလေးဟုတ်လား2 3 2မှာတော့3မှာတော့ရှိတယ်ရန်ကုန်မှာ3 2တော့3ပါရုပ်ရှင်လုပ်ငန်းအတတ်ပညာပါလုပ်ငန်းအတတ်ပညာရှိတယ်အတော့ရှိပဲရှိရုပ်လုပ်ငန်းအတတ်ပညာရှိတယ်အရုပ်လုပ်ငန်းဒီမှာလည်းရှိတယ်ရုပ်လုပ်ငန်းဒီမှာလည်းရှိတယ်เนาะအဲ့ဒါမျိုးတွေပါသင်ခဲ့တာအဲ့တုန်းကအဲ့တုန်းကเนาะတော်တော်များများဟိုဒီကဟိုဟိုအတတ်ပညာတွေနဲ့ဌာနတွေဖွင့်ပြီးသင်ခဲ့တာအဲ့ဒါတော့89ကဒါနောက်ဆုံးနှစ်ပဲအင်းဒါအဆောင်အင်းဒါဆောင်အဆောင်နဲ့တော့အဆောင်မှုဒါတော်တော်နော်မာကြီးလားဖစ်စစ်ကတော်တော်မာကြီးဟုတ်တယ်ဟုတ်တယ်နော်မာကြီးဒီကျောင်းကဆောင်ကဘယ်နဲ့ဆောင်ကြည့်လဲမင်းကလေးဆောင်ကမင်းကလေးဆောင်ပေါ့ဒါကြာပန်းစကားပြောပြန်ပွဲဒါမင်းကလေးဆောင်ကဆောင်ကမင်းကလေးဆောင်သုံးဆောင်ပေါ့မင်းကလေးဆောင်ဒီဘက်မှာဆက်မှာရှိတယ်ဆိုမြစ်စုရဲ့ယူဇနာရဲ့တပည့်ရဲ့တပည့်ရဲ့ဒါမှမြစ်စုမှာတပည့်ရနဲ့တပည့်နဲ့ဟိုယူဇနာက final ထားတာဒါအဆောင်တွင်ကြာပန်းစကားဖြင့်ပြောပြပွဲပေါ့ယောက်ျားလေးတွေကြတော့အဆောင်ဟိုဟာဖြစ်တော့ဒီလိုကြာပန်းစကားတော့မိန်းကလေးတွေတော့အဆောင်တွင်မှာကြာပန်းစကားပြောပြပွဲလုပ်ကြယောက်ျားလေးတွေကြတော့အပြင်မှာအားကစားပြပွဲတွေကိုလုပ်ပေးတာပေါ့အဲအဲ့လိုမျိုး67ဆိုတော့ကျွန်တော်ဒုတိယနှစ်ဘာကြတော့အပြင်ဆောင်ဘာအပြင်ဆောင်အဲ့ဒါကင်မင်းကြီးနဲ့ပြတာဒါဒီရင်မောဒီရင်မောအဲ့ဒါကျွန်တော်တို့ရှင်းနေလို့ကျွန်တော်ထင်တယ်။မဟုတ်တယ်ညီမဝေဒီမလေးဒီမလေးနိုင်အဲအဲအဲတို့လေတီတီရောလည်းသိတယ်အဲဒီမမတ်မီဒါမှမမတ်မီ
ဆယ်နှစ်နိုင်လေးဘာမှမရဘူးရှိတာနေနိုင်လားတကြီးလေနော်ကြီးကြီးကြီးငငယ်ရပေါ့ဒါတို့ဒါမှမရဘူးပေါ့အဲအမြတ်ရဝဲကြီးဤဒါနိုင်နိုင်ဒီရောက်လည်းသိတယ်ခင်နိုင်နိုင်ထွန်းနာမည်မမမီတည်းသိတယ်ဟမ်ဒါတီးလေးမော်ဆောင်တီးလေးမော်ဆောင်ဆိုတော့ဒါညောင်ဆောင်မျိုးကြိုက်ကလပ်တူပေါ့မော်ကျွန်းမော်ကျွန်းကြိုက်ကလပ်ကလူတွေနေတာများတယ်ဒီမှာเนาะတို့အပြင်ဆောင်အတွင်းဆောင်မှာကတတ်ရဖိုင်နေပဲထားတော့ first year second year တွေကအပြင်ဆောင်တွေပါနေရတယ်အပြင်ဆောင်တွေကကလမ်းမာကြီးမှာရှိတယ်ကင်မလင်းကျွန်းဘက်ဒီမှာရှိတယ်အဲ့ဒီမှာသွားပြီးတော့အပြင်ဆောင်ငှားပြီးနေကြတဲ့ငွေချင်းတွေပေါ့ဒါတော့ဟောလေးရိုက်ထားတာဟုတ်ကဲ့ခုလိုဒီဓာတ်ပုံများရဲ့နောက်ကွယ်ကနေပြီးတော့မှဘာတွေထပ်သိရလဲဆိုတော့အဲ့ဒီဒီပသိမ်ဒေတာကောလိပ်ခေတ်ကအဲ့ဒီခေတ်ရဲ့နောက်ခံပုံရိပ်တွေဖြစ်တဲ့ပညာရေးတမိုင်းကျောင်းနောက်ခံနေနောက်တစ်ခါကျတော့အဆောင်တွေကျောင်းသားကျောင်းသူတွေရဲ့ဒလေးစရိုက်တွေဒီအဆောင်တွေထဲမှာလှုပ်လေလှုပ်ထရှိတဲ့ပျော်ပွဲရွှင်ပွဲတွေနောက်တစ်ခါပြိုင်ပွဲတွေအမျိုးသမီးတွေဆိုလို့ရှိရင်ကြာပန်းစကားပြောပြိုင်ပွဲတွေလှုပ်သလိုအမျိုးသားကျောင်းသားတွေဆိုလို့ရှိရင်လည်းအပြင်မှာအားကစားပွဲတွေလှုပ်တယ်အဲ့ဒီခေတ်ကဒေတာကောလိပ်ရဲ့တက္ကသိုလ်ရဲ့အခင်းအကျင်းတက္ကသိုလ်ရဲ့ပျော်ရွှင်မှုတက္ကသိုလ်ရဲ့စီကံရှိမှုတက္ကသိုလ်ရဲ့ပုံရိပ်ဟောင်းတွေကိုအခုလိုမျိုးပြန်လည်ဖြည့်ကြားပေးတဲ့ဆရာတို့ကိုအထူးပဲကျေးဇူးတင်ရှိပါတယ်ဘုသူတာလည်းအများကြီးရပါတယ်ကျွန်တော်တို့မမီခဲ့တဲ့အဲ့ဒီခေတ်ရဲ့ပညာရေးနောက်ခံတမိုင်းကျောင်းတကယ်ကိုဒုတဲ့ကြီးမားပြီးတော့ကောင်းမွန်ခဲ့တဲ့ပညာရေးနောက်ခံတမိုင်းကျောင်းကြီးကိုဒါဒီဓာတ်ပုံလေးရဲ့နောက်ကွယ်ကနေပြီးတော့မှတိလိုက်ကြားလိုက်ရတဲ့အတွက်တကယ်ကိုတန်ဖိုးမဖြတ်နိုင်တဲ့ဒီဓာတ်ပုံဟောင်းလေးတွေပဲဖြစ်ပါတယ်အဲ့အတွက်လည်းဆရာတို့အားလုံးပဲကျေးဇူး